မြန်မာနိုင်ငံကကွဲပြားလူပြည်ဖြစ်တဲ့ဗမာလူမျိုးစုအနွယ်များမင်္ဂလာပါပရိသတ်ကြီးရှင်ထောက်မဂဇင်းကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မြန်မာနိုင်ငံတိုင်းသားလူမျိုးစုတွေတဲကရောက်ွယ်လူနေပါရှိပြီဖြစ်တဲ့ဗမာမျိုးနယ်စုဝင်တွေအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြန်မာနိုင်ငံဟာတိုင်းသားလူမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့နိုင်ငံဖြစ်ပြီးတော့အဓိကတိုင်းသားရှင်မျိုးရှိပါတယ်ကချင်ကယားကရင်ချင်းဗမာမွန်ရခိုင်ရှမ်းဆိုပြီးတော့ပါအဲ့ဒါကိုမှမျိုးနွယ်စုထက်ခွဲလိုက်တဲ့အခါတိုင်းသားမျိုးနွယ်စု135မျိုးရှိပါတယ်။အခုတင်ဆက်ပေးသွားမှာကတော့ဗမာလူမျိုးစုဝင်တိုင်းသားတစ်မျိုးဖြစ်တဲ့ကနန်းလူမျိုးတွေအကြောင်းပါ။ကနန်းဆိုရင်တော့ကြာဘူးသိဘူးသူနင်းနိုင်ပါတယ်။ကနန်းလို့တည်တံ့ခေါ်တာတဲ့မြန်မာနိုင်ငံမှာဆိုကတူးကနန်းဆိုပြီးတွဲခေါ်ကြတတ်ပါတယ်။သူတေဒီဘေရဲ့ပြောဆိုချက်အရာတော့ကနန်းဆိုရဲ့ခေါ်တယ်မှုကရှမ်းဇက်ကကာနာကနားဆိုရဲ့အခေါ်ကနေကနန်းဖြစ်လာတာဖြစ်ပြီးတော့နောက်တစ်မျိုးကတော့ပါဠိစကားဖြစ်တဲ့ကနဆိုရဲဟောဟာရကနေကနန်းဆိုပြီးတော့ဖြစ်လာတယ်လို့ဆိုကြပါတယ်။ရှမ်းဟောဟာရဖြစ်တဲ့ကာနာကနာဆိုတာမန်တဲ့ကနာပုံစံအိမ်ဝိုင်းကြီးတွေစားလို့နေထိုင်ကြတဲ့လူမျိုးလို့ဆိုလိုပါတယ်။ကနဆိုရဲပါဠိဟောဟာရကတော့မဲနဲ့နေတဲ့အဝတ်ဝတ်ဆင်ကြတဲ့လူမျိုးတွေတို့အဓိပ္ပာယ်ရပါတယ်။ကနန်းလူမျိုးဟာကတူးလူမျိုးနဲ့မျိုးနယ်တူပါတယ်။ဒါပေမဲ့လူမျိုးတရတပါးစင်းမှာတော့ကနန်းလူမျိုးကိုထက်သင်းဖော်ပြထားခြင်းမရှိပါဘူး။မြမသမိုင်းပညာရှင်ဒေါက်တာတန်ထွန်းကကနန်းလူမျိုးဟာပြူတက်ကန်းရံဆိုတဲ့မြမနိုင်ငံရဲ့ရှစ်ဦးလူမျိုးတက်ကတက်အုပ်စုဝင်ဖြစ်တယ်လို့ဆိုပါတယ်။တချို့ပညာရှင်တွေကလည်းကနန်းလူမျိုးဟာပြူလူမျိုးဖြစ်တယ်လို့ပြောတာတွေရှိပါတယ်။ရှမ်းနီတွေကလည်းကနန်းလူမျိုးကိုရှမ်းနီအုပ်စုဝင်လူမျိုးလို့ပြောကြပါတယ်။ကနန်းလူမျိုးတွေအများဆုံးနေထိုင်တာကသခိုင်းတိုင်းအထက်ပိုင်းကတခရိုင်ဘန်းမောက်မျိုးပါ။ဟုံမလင်းမျိုးနဲ့ဖောင်းပြင်းမျိုးနဲ့မုံငင်းမျိုးနဲ့တို့မှလည်းကနန်းလူမျိုးတွေပြန်နဲ့နေထိုင်ကြပါသည်။2018ခုနှစ်စည်ရင်းတွေအရာတော့မြန်မာနိုင်ငံမှာကနန်းလူမျိုး3000ဝန်းကျင်ရှိလို့သိရပါတယ်။ကနန်းရိုးရာအမျိုးသားဝိစုံကပဆိုအင်ဂျီနဲ့ခေါင်းပေါင်းတပတ်တွေပါ။ကနန်းရိုးရာမြို့သမီးဝိစုံမှလည်းထမိန်အင်ဂျီနဲ့ပကုံးတင်တပတ်တို့ပဲဖြစ်ပါတယ်။ခေါင်းပေါင်းတပတ်နဲ့ပကုံးတင်တပတ်ကအတူတူပါပဲ။ကနန်းယောက်ျားလေးတွေကကိုရင်မဝိခင်အရွယ်ထိဦးစွန်ပုံဆန်ရဲဝိုင်းရောင်တုံးဒီလိုပုံစံနဲ့နေကြတာပါ။ကိုရင်သုံးနှစ်ဝတ်ပြီးလူဝိလဲချိန်မှာလဲသပင်းရှိလာရင်ရောင်တုံးထုံထားတတ်ပါတယ်။ကနန်းမင်းကလေးတွေကလည်းဥစွန်ဖုတ်ဆင်ရဝိုင်းဇတောက်ပုံစံတွေနဲ့အိမ်အောင်မပြုတ်ခင်အချိန်ထိနေထိုင်ကြပြီးတော့အိမ်အောင်ပြုတ်ပြီးမှသာဇတောက်ကိုစွန့်လို့လေးရှိပါတယ်။ဥစွန်ဖုတ်စက်တောင်စီဆင်ရဝိုင်းနဲ့ဇတောက်ထားတဲ့ဓလေ့ကိုဗန်းမောင်မြို့နယ်ကကနန်းဒေသတွေမှာဒီကနေ့အချိန်ထိအများပြားတွေ့မြင်နိုင်ပါသေးတယ်။ကနန်းလူမျိုးအများစုကထေရဝါဒဗုဒ္ဓဘာသာကိုကိုးကွယ်ကြပါတယ်။နတ်ကိုကွယ်မှုလည်းအရန်ကိုလောက်ကြပါရင်အထက်နဲ့အောက်နဲ့ခွဲပြီးနတ်မျိုးစုံကိုလည်းကိုးကွယ်ကြပါရင်တောင်ဆောင်နဲ့တောဆောင်နဲ့လက်ရမီဆောင်နဲ့မိုးနဲ့လေးနဲ့တွေအပြင်မိုင်းလုံးအရှင်ကြီးသူ့လုံသူကက်ခေါ်နတ်နှစ်ပါးဖိဟော်ခေါ်မူဆိုးနဲ့ဇပားလိပ်ပြာခေါ်ပုံးမက်ကြီးနဲ့တို့ကိုပူဇော်ပသလေးရှိပါရင်ဂိုင်းအုပ်ဂိုင်းထောက်တင်မြောက်ခြင်းတလေးပန်းတကာတလေးသာသနာကောင်းတလေးအစာရှိရဲ့ဘာသာရေးတလေးတွေအပြင်အရက်တီစာနဲ့အမျိုးသမီးတွေလုံးဝမပါရှိရဲ့ရိုးရနပွဲခန္ဓာတွေကိုလည်းကျင်းပလိရှိပါတယ်။ကနန်းလူမျိုးတွေရဲ့တဘာဝနဲ့စိတ်နေသဘောထားမှာအလွန်ရှုသာကြပါတယ်။ဗမာလူမျိုးတွေနဲ့မတူစွာပဲစုပေါင်းလှုပ်ဆောင်တတ်တဲ့အလေးထားအားကောင်းပါတယ်။ကနန်းလူမျိုးတွေဟာဗမာအုပ်စုဝင်ဖြစ်ပေမဲ့ဝိစားစင်ပုံဘာသာစကားရိုးရဓလေ့တွေမှာတော့မတူတာများပါတယ်။ကနန်းဘာသာစကားရှိပေမဲ့ကိုပိုင်စာပေရဲ့လို့တသက်မက်မရှိပါဘူး။တောက်တဲ့ရေကိုဗမာစကားမှာရေလို့သုံးပြီးတော့ကနန်းစကားမှာတော့ဝေးလို့သုံးပါတယ်။စားပိပီကိုကနန်းစကားမှာရောက်စရာလို့သုံးပါတယ်။ကနန်းလူမျိုးတွေရဲ့ရိုးရရင်ကျေးမှုပွဲတော်တွေမှာလည်းထူးဆန်းတဲ့ဓလေ့တွေအများကြီးတွေ့ရပါတယ်။ကနန်းလူမျိုးတွေရဲ့ရှင်ပြူပွဲလုပ်တဲ့ဓလေ့ကလည်းအာလုံတိကြတဲ့မြမာတွေရဲ့ရှင်ပြူပွဲပုံစံနဲ့ကွဲပြားပါတယ်။စုပေါင်းလှုပ်ရှားမှုအားကောင်းတဲ့ကနန်းလူမျိုးတွေဟာရှင်ဆယ်ပါး15ပါးစုပေါင်းပြီးတော့ရှင်ပြူပွဲလှုပ်လေလှုပ်ထရှိပါတယ်။ရှင်ပြူပွဲရဲ့မတိုင်မီ15ရက်ခန့်ကပဲအလူရှင်တဦးစီရဲ့အိမ်မှာအပြိုနှစ်ဦးကြစီထားကြရပါတယ်။အလူရှင်အိမ်မှာအပြိုမရှိခဲ့ရင်တခြားကြီးပါတွေရှိအလူရှင်ရဲ့ဆွေမျိုးတွေရင်းနှီးသူတွေထံမှအပြိုတွေကိုခေါ်ယူကြပါတယ်။လူပြိုအပြိုအဖွဲ့ကအလူမသုံးဆွဲဖို့အတွက်ထင်းတွေကို၃လရက်ကြာမြောက်ရှာဖွေစုဆောင်ကြပါတယ်။အဲဒီအပြိုလူပြိုစုပေါင်းထင်းခုတ်တဲ့ဓလေ့ကထင်ရှားပါတယ်။ရှင်ပြုအလူပဲမတိုင်ခင်ဆက်ရက်ကန်အလူနေကောင်းရက်သားနှစ်တနေမှပုံနာလောင်းလောင်းပွဲခေါ်ရှင်လောင်းယူပွဲအခမ်းအနားတစ်ခုကိုကျင်းပလိရှိပါတယ်။ရှင်လောင်းတွေကအလူရက်မတိုင်မီရှင်လောင်းလှဲ့ခြင်းတင်ငန်းတောင်ပစ္စည်းဝက္ခနာဆင်ခြင်းပုံတရဏေကုံ၅ပါး၈ပါးနဲ့၁၀ပါးတေလအစာရှိရဲ့
ရှင်သာမဏေဆိုင်ရာကျင့်ဝတ်တွေကိုတင်ကြားရပါတယ်။အဲ့လိုတွေလုပ်ပြီးကမှကနန်းလူမျိုးတွေရဲ့ရှင်ပြူပွဲတစ်ခုကအောင်မြင်မြင်နဲ့ပြီးမြောက်တာဖြစ်ပါတယ်။ကနန်းလူမျိုးတွေရဲ့အပြိုလူပြိုဒလေးကလည်းမြမလူနေမှုမှာထူးခြားစွာတည်ရှိနေပါတယ်။အပြိုလူပြိုဒလေးဆိုတာတရွာတဲ့သားချင်းအပြိုလူပြိုတွေလွတ်လပ်စွာနဲ့ချစ်ကြွက်ရှိပါတယ်။တကယ်လို့ကနန်းဒေသမှာမိမိရွာကကြီးစားမရှိတဲ့အပြိုကိုတခြားရွာမှလူပြိုကလာရောက်ပြီးတော့လူပြိုလှဲ့မယ်ဆိုရင်ညအချိန်မှာလူပြိုကောင်းကဧည့်သည်လူပြိုကိုအပြိုအိမ်ကိုလိုက်ပို့ပေးရပါတယ်။ဧည့်သည်လူပြိုကအင်းရှင်အပြိုနဲ့တွေ့ဆုံချိန်မှာတော့လူပြိုကောင်းရောအပြိုရဲ့မိသားစုပါအလိုက်တိစွာနဲ့ရှောင်းတိန်ပေးကြရပါတယ်။လူပြိုကလွတ်လပ်စွာစကားပြောခွင့်ရှိပါတယ်။ဒါပေမဲ့အခွင့်အရေးယူပြီးလက်ရောက်ကျူးလွန်ခြင်းမျိုးမရှိပါဘူး။အပြိုကလည်းလူပြိုကိုနေရာပေးခြင်း၊သေးပဝါ၊ကုန်းပဝါ၊ရင်ွေးကျန်းတည်ခြင်းစသဖြင့်အဝတ်ပြုရပါတယ်။လူပြိုရဲ့ရှေ့မှာတုံးကြုံရုံရုံဒူးကြဦးကြထိုင်လျက်ရင်ကျေးတိမ်မွေးစွာနဲ့စကားပြောလိရှိပါတယ်။ကနန်းလူမျိုးတွေရဲ့လက်ထက်ထိမ်းများခြင်းတလေကလည်းမြမာတို့ရဲ့မြင်တွေ့နေကြပုံစံနဲ့မတူပါဘူး။ကနန်းလူမျိုးတွေကလက်ထက်ရာမှာအနည်းဆုံးအသက်16နှစ်လောက်မှလက်ထက်ကြပါတယ်။အဲ့ဒီရွယ်ရောင်မှလက်ထက်တာကမွေးလာတဲ့ကလေးတွေထွားဆိုင်တက်မှာမယ်ဆိုရုံကြည်ချက်ကြောင့်မှကနန်းလူမျိုးတွေရဲ့လက်ထက်ထိမ်းများခြင်းပြုရာမှာလူငယ်ချင်းမြတ်တာမျှပြီးလက်ထက်နိုင်ဖို့နှစ်ဖက်သောမိဘတွေသဘောတူဖို့လည်းအထူးလိုအပ်ပါတယ်။နှစ်ဖက်မိဘသဘောမတူဘဲလူငယ်ချင်းမြတ်တာမျှပြီးပေါင်းသင်းနေထိုင်မယ်ဆိုရင်ဒီမျိုးစင်းကနေပယ်ပြတ်ခြင်းခံရပါတယ်။ထူးခြားတာကတော့လက်ထက်ကနေအချိန်မှာသတို့သမီးရဲ့အိတ်ခမ်းမှာရှိတဲ့ခေါင်းတိုင်အနီးဖျားတက်ချက်ကိုပလက်ခင်ထားရပါတယ်။အဲ့ဒီဖျားပေါ်မှာတခြားဖျားတက်ချက်ကိုမှောက်ခုံခင်လိုက်ရပါတယ်။ဖျားပေါ်မှာတန်တူတန်ဆာတွေကိုတင်ထားကြပြီးတော့သတို့သားနဲ့သတို့သမီးနှစ်ဦးတို့ကတန်တူတန်ဆာတွေပေါ်မှာတနင်းပြီးမှဖျားပေါ်မှာထိုင်ရပါတယ်။အဲ့ဒီလိုပြုလုပ်တာကတစ္ဆာပနဲ့တန်မိုးနှက်တယ်လို့ခိုင်မြဲစွာစိုက်ထူထားအပ်တဲ့အင်းတော်ကြီးတစ်ခုပိုင်ဆိုင်ဖို့ဖြစ်တယ်လို့သိရပါတယ်။ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တာကတော့မြန်မာနိုင်ငံရဲ့လူနည်းစုတိုင်းရင်းသားတစ်မျိုးဖြစ်တဲ့ဗမာမျိုးနယ်ဆိုရင်ကနန်းတိုင်းရင်းသားတွေရဲ့အကြောင်းပါကနန်းတိုင်းရင်းသားတွေဟာမြန်မာနိုင်ငံရဲ့ရှားပါပြီးတော့အဖိုးတန်တဲ့တိုင်းရင်းသားမျိုးနယ်စုတစ်စုဆိုရင်လည်းမှားပါဘူးကနန်းလူမျိုးတွေရဲ့နေထိုင်ပုံဝတ်စားစီရင်ပုံရိုးရာဓလေ့တွေကထူးခြားကွဲပြားပြီးတော့မြန်မာနိုင်ငံရဲ့မတူညီတဲ့အလားတရားစုံလင်မှုတွေကိုလည်းထည့်ရနေပါတယ်ဒီဗီဒီယိုလေးကိုကြည့်နေကြသူတွေလည်းကနန်းလူမျိုးတွေအကြောင်းသိသလားကိုမမဝင်ရောက်ပြီးတော့ဆွေးနွေးပေးကြပါအောင်ရှင်။နောက်လည်းမြန်မာနိုင်ငံကတိုင်းသားလူမျိုးတွေရဲ့ချစ်စရာကောင်းတဲ့ဘဝအခြေအနေနဲ့ရိုးရာဓလေ့တွေအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်လို့စောင့်ကြည့်ပေးဖို့လည်းဖိတ်ခေါ်ပါရစေ။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့တဝူးချင်းစီတိုင်းကိုလည်းကျမတို့ထုတ်မဲ့ခေစေမှကျေးဇူးတင်ပါတယ်ရှင်။